ဒါကတော့မလုံးလန့်ပါအသက်20စင်ကာပူနိုင်ငံသားမြန်မာငွေ68.9 ဘီလီယံကျပ်နဲ့ညီမျှတဲ့ Bitcoin ပေါင်း4064 coin ကိုညတွင်ချင်းဖောက်ခိုးသွားခဲ့သူပါ US history ရဲ့အကြီးမားဆုံး heist ဖြစ်ပြီးတော့လူတဦးတည်းပိုင်တဲ့ Bitcoin ပေါင်း4064 coin ကိုဖောက်ခိုးသွားခဲ့တာပါဒီ Bitcoin တွေသူတို့လက်ထဲရောက်သွားတာနဲ့ဇိမ်ခံတယ်ဆိုတာဘာလဲဆိုတော့သူတို့ကပြသွားတာပါFlex on down that check, no drip this. Time to run it. No speed, no might crash, might wreck, but first August 19, 2024 မှာလူငယ်9ယောက်ရှိတဲ့အဖွဲ့အသက်20နဲ့မလုံးလမ်အသက်18နဲ့ Veer Chetal 22နဲ့ Jandiel Serrano Danish Khan နဲ့ Chando ပဲဖြစ်ပါတယ် Genesis Creditor လို့ခေါ်တဲ့သူ့ရဲ့အကောင့်မှာအဲ့ဒီချိန်ပေါက်စေ$230 millionတန်တဲ့ Bitcoin တွေညတွင်ချင်းဖျောက်ခံရတော့မယ်ဆိုတော့ပိုင်ရှင်ကိုယ်တိုင်လည်းမတွေးမိပါဘူးဒါပေမဲ့သူတို့ဘယ်လိုများလုပ်နိုင်ခဲ့ရလဲ coding skill programming skill တွေများအရန်ကောင်းနေလို့လားမဟုတ်ပါဘူးပြောရရင်ဒီထက်တောင်ရိုးရှင်းပါတယ်ဒီလူငယ်တွေကလူတွေရဲ့ basic human nature ကိုလက်ကစားနိုင်ခဲ့တာပါဒါတွေအားလုံးက Google support ကနေလာတဲ့ phone call တစ်ခုကနေပဲစခဲ့တာပါဒါမဲ့ဒါ Google support ကတကယ်ဆက်သွယ်ခဲ့တာမဟုတ်ဘူး spoof number လို့ခေါ်တဲ့ fake number နဲ့ Veer Chetal ဖုန်းခေါ်ပြီးတော့ BTC ပိုင်ရှင်ကိုသူ့ Google account hack လုပ်ထားခင်ရပြီဆိုပြီးအရင်ပြောတယ်ဒီလိုမာယုံတဲ့သတင်းအချက်လက်တွေနဲ့အချိန်မရှိတော့ဘူးခင်ဗျာမမြန်ပြင်မရမယ်ဆိုပြီးတော့သားကောင်ရဲ့ Gmail နဲ့ iCloud ထဲကိုအရင်ဆုံးသူတို့ရအောင်ဝင်တယ်နောက်ထပ် call တစ်ခုကိုအဖွဲ့ဝင်နောက်တစ်ယောက်ဖြစ်တဲ့ Jandiel Serrano ကခေါ်တယ်သူ့ကိုသူ Gemini support ကပါလို့မိတ်ဆက်ပါတယ်Gemini support ဆိုတာတော့ခိုးခံရတဲ့သူသုံးတဲ့ crypto exchange ပဲဖြစ်ပါတယ်။ပိုင်ရှင်ကိုသူ့အကောင့်ဟာ hack လုပ်ထားခံရပြီးခိုးဖောက်ဝင်ရောက်ခံရပြီးလို့ရအောင်အရင်ဆုံးလှည့်ကစားတယ်။ pressure တွေရဲ့အောက်မှာပိုင်ရှင်ကိုလှည့်ကစားပြီးမမြန်လုံးမရမယ်လို့ပြောတော့ဒီပိုင်ရှင်ကသူ့ရဲ့ 2FA two factor authentication setting ကို reset လုပ်လိုက်တော့လူငယ်အဖွဲ့က Gemini account တွေကိုဝင်ခွင့်ရသွားခဲ့ပါတယ်။ funds တွေကို compromise wallet ထဲကိုရွှေ့တယ်ပြောရရင်တင်းအကောင့်ကိုတယောက်ယောက်က hack လုပ်ပြီးတင်းလက်ထဲက crypto ကိုခိုးယူနိုင်တဲ့အခြေအနေထိရောက်သွားတာပေါ့ပြီးတာနဲ့သူတို့တွေက AnyDex လို့ခေါ်တဲ့ screen share လို့ရတဲ့ app ကိုသုံးဖို့ပြန်ပြီးတောင်းခံလာတယ်ပိုင်ရှင်ရဲ့အကောင့်ကိုလုံခြုံအောင်လုပ်ပေးဖို့ပြောပြီးတော့မှဒီ AnyDex ကိုသူတို့ download လုပ်စေရနဲ့သူတို့ပိုင်ရှင်ရဲ့ screen ကို full access လုံးဝထိန်းချုပ်မှုအပြည့်အဝသူတို့ရအောင်လုပ်နိုင်ခဲ့ပါတယ်ပြီးတာနဲ့ click တစ်ချက်နှစ်ချက်လောက်ထောက်လိုက်တာနဲ့ BTC 4064 coin ကသူတို့အကောင့်တွေကိုရောက်လာခဲ့ပါတယ် No way. No f***ing way. I see it, bro. It's on the blockchain. It's on the blockchain, bro. No way. Oh my god! Oh my god! ဒါကတော့သူတို့ရဲ့ private video call မှာ4064 Bitcoin ဝင်လာတဲ့ video ကိုသူတို့ reaction လုပ်ထားတဲ့ video clip ပဲဖြစ်ပါတယ်ဘလို့များသူတို့ကဒီ scam ကိုလုပ်နိုင်ခဲ့ရလဲဒီလောက်ပိုင်ဆိုင်မှုရှိတဲ့ပိုင်ရှင်ကဒီလောက်လွယ်လွယ်ကူကူနဲ့ဘလို့အလိန်ခံရတာလဲပြီးရင်ဒီလိုဖြစ်မှုကြီးကိုသူတို့တွေကဘာလို့ screen recording လုပ်ခဲ့တာလဲဒီမေးခွန်းတွေရဲ့အဖြေကိုဘယ်သူမှအမှန်ကန်ဆုံးမဖြေပေးနိုင်ပါဘူးဒါပေမဲ့တေးကြတာတစ်ခုကတော့ဒီပတ်စံတွေအားလုံးကလူငယ်တွေရဲ့လက်ထဲကိုရောက်သွားခဲ့ပါပြီဒါပေမဲ့အလုပ်ကမပြီးသေးဘူးဆိုတော့သူတို့သိတယ် BTC တွေကိုအပေါ်ကလူတွေခြေရခံဖို့ခန့်အောင်သူတို့က BTC တွေကိုအကောင့်တွေအများကြီးခွဲပြီးတော့ exchange 15ခုစီကိုခွဲပြီးပို့တယ် Peel chain လို့လည်းခေါ်ပါတယ်ပြောချင်တာငွေအမောက်အားလုံးကိုအပိုင်းပိုင်းစီခွဲပြီးတော့ခြေရခံဖို့ခန့်အောင်လုပ်တာပေါ့ BTC ကို Litecoin အဖြစ်အရင်ဆုံးပြောင်းတယ် Litecoin ကိုပြန်ပြီးတော့ Ethereum ဖြစ်ပြောင်းတယ် Ethereum ကိုကြတော့ Monero ကိုပြန်ချိန်တယ်သူတို့ရဲ့ဒီ process ကရက်အနည်းငယ်ထိတော့ကြာခဲ့ပါတယ်ဒီလိုအကောင့်တွေခွဲပြီး currency တွေခွဲပြီးသူတို့တွေကငွေကိုရအောင်ထုတ်ဖို့လုပ်ပါတယ်ပြီးတာနဲ့သူတို့ရဲ့ Telegram group မှာ Louis Vuitton, Givenchy, Philippe Plein လို့ခေါ်တဲ့ဒီလို brand တွေမှာသုံးဖြုံးဖို့စီစဉ်တာပေါ့၄ယောက်ကအပြောက်နေပြီး low key နေမယ်အေးအေးဆေးဆေးသုံးဖြုံးဖို့စဉ်းစားနေတဲ့အချိန်တစ်ယောက်ကလုံးဝစိတ်မထိန်နိုင်ခဲ့ပါဘူးအဲ့ဒါတော့မလုံးလန့်ပဲဖြစ်ပါတယ် like it's game time. Locked in when it's game time. Yeah, I'm ballin'. LA မှာ base ချပြီးတော့အမှန်ကန် luxury အပြည့်နဲ့နေတဲ့ night club ဆိုတာတော့သူ့ရဲ့ဒုတိယအိမ်လိုတောင်ဖြစ်လာခဲ့ပါတယ် VIP section bottle service တွေကိုယူပြီးတော့အမှန်ကန်ရဲ့အမှန်ကန်ဆိုတဲ့အထိကိုသုံးဖြုံးခဲ့ပါတယ်တချို့ညတွေမှာတညတည်းကိုဒေါ်လာ2,600,000ဝယ်ဒေါ်လာ3သိန်းဒေါ်လာ5သိန်းထိကိုသူသုံးဖြုံးခဲ့ပါတယ် Who the f is Malone?
Hey, yo, Malone, he going real crazy like it's your birthday. ခဏလေးနဲ့မလုံးတာအားလုံးရဲ့အကြိုက်ဆုံးလူဖြစ်လာခဲ့ပါတယ်ဘာလို့လဲဆိုရင် तू ဘေးမှာရှိနေရင်ဘာမှစိတ်ပူစရာမလိုဘူးကြိုက်တလောက်တော့ကြားတလောက်ရှင်းပဲ DJ သမားတယောက်ကိုဆိုရင်6လီတာ bottle Golden Ace of Spades champagne ကိုလက်ဆောင်ပေးခဲ့တယ်အဲ့ဒါဒေါ်လာ2000ခွဲကနေဒေါ်လာ6000လောက်တန်တယ်လို့သိရတယ်ဒါပေမဲ့ LA မှာကဲတာအဲ့လောက်အားမရသေးဘူးပေါ့ဒီလောက် Bitcoin တွေရှိနေတယ်ဆိုတော့ပိုပြီးလိုချင်လာတယ် attention တွေပိုလိုချင်လာတယ်ပိုပြီး luxury ဆန်ချင်တယ်သူဘာလုပ်လဲ private jet American တခုယူတယ် Miami ကိုသွားတယ်ပြီးရင်3ဖြုံးတဲ့ level ကိုနောက်တစ်ဆင့်ထိယူသွားတာပေါ့Miami မှာ waterfront mansion တခုကိုယူတယ်ဒါအိမ်တစ်ခုတည်းမဟုတ်ပါဘူး10 million တန်ဖိုးရှိတဲ့ real estate တခုဖြစ်ပြီးတော့တစ်လောက်ဆိုရင်$62,000ထိပေးပြီးငားရတဲ့အိမ်တစ်လုံးဖြစ်ပါတယ်8500 square feet 25 ပေ ceiling နဲ့အိတ်ခန်း10ခန်းရေကူးကန်အကြီးနဲ့ဂျာကူစီအပါဝင်ပါပဲဝင်ပေါက်က2ပေါက်နဲ့မှန်ကန်ကျဲတဲ့ garage မှာသူ့ရဲ့လုံးဝစိန်ခံကားတွေကိုထည့်ဖို့နေရာပါတဲ့အထိပါပဲMalona, black Mansory SF19, a white Lamborghini Urus, a fully kitted out white Mansory Lamborghini Urus with baby blue interior, metal black Lambo Revento, the new Porsche 911 GT3R, the new Ferrari SUV in black, 2 Mercedes-Benz G-Class grey Takune, wrapped with metal black, convertible metal black, pink Rolls-Royce Dawn, new BMW M4, Lambo Revento in metal grey, blue Lambo Urus, tournament, all-white body kit Lambo, a metal black Ferrari 812 Superfast, another Lambo Aventador SVJ in blue, a pink Urus. Daro 2 ES ကိုပေးခဲ့တာဒါပေမဲ့ စော်ပြစ်ကောင်ဘွားနေတော့မချွတ်ခဲ့ပါဘူး I can go on and on သူ့မှာကားတွေကအစီး30ထက်ထိကိုရှိခဲ့ပါတယ်သူ့ရဲ့ fashion ကလည်း Louis Vuitton Givenchy ဆိုတော့အရင်အောင်ဈေးကြီးပါတယ်အဝတ်တစ်ထည်ဆိုရင်ဒေါ်လာ1500ထိကိုတန်တယ်လို့သိရတယ်ဒီလို club တွေကားတွေမှာဖြုံးပြီးတော့မလုံးတာတန်ဖို့ရော့မသွားတဲ့အရာတွေဖြစ်တဲ့နာယီစိန်ဒါတွေမှာစပြီးရင်းနှီးလာခဲ့ပါတယ်The chain bracelet filled with diamond, Richard Mille in diamond, a diamond ring for each finger. Let 6တိုင်းမှာစိန်လက်စွပ် Richard Mille ရဲ့နာရီကလည်းတစ်ခုတည်းမဟုတ်ဘူးသူ့ရဲ့မျက်မှန်မှာတော့မှစိန်နဲ့ကုတ်ထားတာမလုံးတာသူ့အတွက်ပဲမဟုတ်ဘူးသူများအတွက်ပါလိုချင်တာတွေကိုဖြည့်ဆည်းပေးပါတယ် Birkin bags 5ခုကိုဝယ်ပြီးတော့ club တွေမှာတွေ့တဲ့ main ကလေးတိုင်းကိုလိုက်ပေးတယ် model Olivia Allen လို့ခေါ်တဲ့ကောင်မလေးကလက်ဆောင်ရခဲ့တဲ့တယောက်ပါပဲ Guys, I can't even make this up when I say that I just woke up to a Birkin in my bedroom because a man gave it to me in the club last night. This is your sign to go clubbing. နောက်တစ်ယောက်ကတော့ TikTok star Sky Bree ပဲဖြစ်ပါတယ် Me and my two girlfriends walk over to the section and this kid, I'm gonna refer to him as like a kid. I mean, he was definitely over the age of 18. He looked pretty young. He comes towards me and he's like, I got this for you. ဒါပေမဲ့ तू ကဒီသူ့ရဲ့ style နဲ့ဒါကိုမလိုက်ဘူးလို့ပြန်ပြောလာခဲ့ပါတယ် Beautiful, but to be honest, it's not really my ဒီလို style. attention တွေအရန်ရလာတဲ့မလုံးတာ blockchain technology ပညာရှင်ဖြစ်တဲ့ Zax XBT ရဲ့ထောက်လှမ်းမှုအောက်မှာပေါ်စားပြုလာခဲ့ပါတယ် blockchain အကြောင်းမသိဘူးဆိုရင်တော့ကျွန်တော် blockchain နဲ့ပတ်သက်လို့အရာအားလုံးသိဖို့လိုတဲ့အရာတွေအားလုံးကိုဗီဒီယိုတစ်ပုဒ်လုပ်ပေးထားပါတယ်အပေါ်မှာပေါ်လာလိမ့်မယ်မဟုတ်လည်းကျွန်တော် channel ထဲမှာသွားပြီးတော့ရှာလို့ရပါတယ်မလုံးထင်တာသူ့ကိုဘယ်သူမှမလောက်ခတ်နိုင်တော့ဘူးပေါ့ဒါပေမဲ့ law enforcement team နဲ့ blockchain ပညာရှင် Zack XTB တို့ကသူ့ကိုဖမ်းဖို့အစင်သင့်နီးဝါကိုဖြစ်နေခဲ့ပါပြီသူသုံးတဲ့အမောင့်တွေကိုခြေရခံပြီးတော့ခိုးခံရတဲ့ပိုင်ရှင်အကောင့်နဲ့ဒီသုံးဖြုံးမှုတွေကဘလို့အခြေဆက်ရှိလားမရှိလားဆိုတော့သူတို့ကစပြီး blockchain analysis တွေသုံးပြီးတော့မှစုံစမ်းခဲ့ပါတယ်အဲ့ဒီအချိန်မှာသူတို့အဖွဲ့ဝင်တယောက်တည်းက JNDL Serrano ကသုံးပြီးသား deposit address ကိုပြန်ပြီးသုံးတဲ့အချိန်ခြေရခံတဲ့လူတွေအတွက်ပိုပြီးတော့လွယ်ကူသွားတာပေါ့2024စက်တင်ဘာလအလယ်လောက်မှာ FBI နဲ့တခြား authority တွေကတပ်တွေအပြည့်နဲ့မလုံးရဲ့ Miami Mansion ကိုအရင်ဆုံး raid ဝင်လုပ်ခဲ့ပါတယ်သူဝယ်ထားတဲ့ဇိမ်ခံစရာပစ္စည်းတွေရဲ့အလေတက်တဲ့မှာပဲသူ့ကိုရဲတွေက arrest လုပ်ပြီးခေါ်သွားခဲ့တာပါ And you know, we thought that was shooting in the neighborhood, and we saw a lot of police. This was something that never happened in this neighborhood. Most of the time was a lot of party. It was party because I can hear from my house the music. ဘယင်တပားလို့ခဏတစ်ဖြုတ်နေခဲ့တဲ့မလုံးတာလက်ထိတ်ခတ်ခံရပြီးအခုဆိုရင်ဖန်စီခေါ်ဆောင်သွားတာခံရပါပြီအဲ့ဒီအချိန်မှာပဲပေါ်ကလူတွေက9 million တန်ဖိုးရှိတဲ့ငွေတွေကိုသိမ်းနိုင်ခဲ့တယ်ဒေါ်လာ9သိန်းကိုပိုင်ရှင်စီချက်ချင်းလွှဲပေးတယ်ဘလို့ပဲဖြစ်ဖြစ်တော်တော်များတဲ့ပမာဏတစ်ခုကသူ့ရဲ့ wallet ထဲမှာပဲရှိနေတုံးပါ
အခုအချိန်ထိကို21 million dollar လောက်ထိသူတို့ wallet ထဲမှာပဲရှိနေသေးတယ်လို့သိရပါတယ် Reed ချစ်သားအတူကောက် Wiz လို့ခေါ်တဲ့သူမှာဆိုရင်39 million dollar လောက်ကိုရှိနေသေးပါတယ်ထပ်ပြီးတော့မလုံးရဲ့ wallet နောက်တစ်ခုမှာ4 million dollar လည်းရှိနေသေးတယ်သူဝယ်ထားတဲ့ဇိမ်ခံကားတွေကိုတော့ရုပ်သိမ်းပြီးတော့လေလံတင်ရောင်းရုံပဲရှိတာပေါ့ရတဲ့ပတ်စံတချို့အပိုင်းကိုပိုင်ရှင်ကိုပေးတယ်တချို့အပိုင်းကိုကြတော့သူတို့စုံစမ်းတဲ့အချိန်ကုန်ကျငွေတွေအဖြစ်သူတို့သုံးကြတာပေါ့ပိုင်ရှင်ကတော့သူပိုင်ဆိုင်မှုရဲ့90%ကနေ65%ထိပဲပြန်ရနိုင်ခဲ့တယ်လို့သိရခဲ့ပါတယ်မလုံးသုံးခဲ့တဲ့စိန်တွေနိုင်တွေရဲ့တန်ဖိုးကတော့အဲ့လောက်ထိမကျသွားဘူးပြန်ပြီးတော့ဈေးကောင်းကောင်းတစ်ခုနဲ့ပြန်အောင်လို့ရတယ်ဒါပေမဲ့သူဝေးခဲ့တဲ့ကားအဝတ်အစားသူသုံးခဲ့တဲ့ club မှာဒီလောက်သုံးခဲ့တဲ့ပတ်စံတွေကတော့ဒါကတော့ဘလို့မှပြန်မရနိုင်တော့ဘူးပေါ့ဒီဖြစ်ရက်ကခိုးဖောက်မှုတစ်ခုစိန်ခံမှုအပြည့်အဝနဲ့နေခဲ့တဲ့ဘဝပုံစံတစ်ခုပဲမဟုတ်ပါဘူးဒါကလောဘကပေးတဲ့သင်ခန်းစာကိုပိုင်ရှာမထားတဲ့ပတ်စံကိုကဘာကြီးစီကြွားဝါထုတ်ပြမှုလုပ်ရင်လည်းဘလောက်မြန်မြန်ကိုဘဝ crash ဖြစ်သွားလဲဆိုတာကိုပြသွားခဲ့တဲ့သက်သေတစ်ခုပဲဖြစ်ပါတယ်